မင်္ဂလာပါအေရာဒူအီတန်စပေါ့ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကမ္ဘာပလက်ကွာတာဖိုင်နယ်ပွဲစဉ်တစ်ပွဲဖြစ်တဲ့မော်ရိုကိုအသင်းနဲ့ပော်တူဂီအသင်းတို့ရဲ့ပွဲစဉ်တုံ့တက်ချက်လေးကိုတက်ဆက်ပေးကြပါတယ်မော်ရိုကိုအသင်းဟာရှုံးထွက်အဆင့်မှာပဲစပိန်အသင်းနဲ့ရင်ဆိုင်ခဲ့ရပြီးပွဲချိန်မိနစ်100နဲ့ဆယ်လုံးနီးပါးတည်ခန့်ကစားနိုင်ခဲ့ပါတယ်
ဒီပွဲစဉ်ကိုတက်လာနိုင်ခဲ့ပါတယ်မော်ရိုကိုတင်းဟာထူးခြားတဲ့မှတ်တမ်းရှိထားပါတယ်မော်ရိုကိုတင်းဟာအုပ်စုအစ်မခရိုအေးရှားဘယ်ဂျီယံနဲ့ကနေဒါတင်းတို့ကိုရင်ဆိုင်ကစားခဲ့ရပြီးချုံထွက်အစ်မစပိန်အင်းတင်းနဲ့ရင်ဆိုင်ခဲ့ရပါတယ် ဒါပေမဲ့ဒီပွဲစဉ်နဲ့တခြားလုံးမှာပေကိုတခုသာပြီးထားခဲ့ရပါတယ်သူပေကိုကလည်းအားကရဲ့ကိုကိုကိုပြန်သင်းပြီးတဲ့အသင်ကိုဖြစ်ပါတယ်အဒီတော့မော်ရိုကိုအသင်းဟာလက်ရှိကမ္ဘာပလာမှာအခုချိန်ထိပြိုင်ဘက်အသင်းရဲ့အသင်ကိုသွင်းယူခြင်းကိုမခံထားရသေးတာဖြစ်ပါတယ်ဒီနေရာမှာချွန်းချက်တစ်ခုရှိတာကမော်ရိုကိုအသင်းရင်ဆိုင်ခဲ့ရတဲ့အသင်းတွေဟာတိုက်စစ်ဆွမ်းဆောင်ရေးမကောင်းလို့လားဒါမှ
ချက်မှာဆွစ်ဇာလန်အသင်းနဲ့တွေ့ဆုံခဲ့ပါရီပွဲစဉ်၄ပွဲစလုံးမှာလည်းသင်္ကိုတွေရယူနိုင်ပြီးတော့တောင်ကိုရီးယားနဲ့ပွဲစဉ်ကလွဲပြီးတခြားပွဲစဉ်တွေအားလုံးကိုသင်္ကိုတကူနဲ့အထက်ရယူနိုင်ခဲ့ပါရီပိုတူဂီအသင်းရဲ့လက်ရှိအချိန်အထိသင်္ကိုစုစုပေါင်းဟာ12ကိုတိရှိနေခဲ့တာကြောင့်မလို့အင်္ဂလန်အသင်းနဲ့အတူတူသင်္ကိုအများဆုံးအသင်းဖြစ်နေပါရီဒါကြောင့်တိုက်စစ်ကလည်းပုံစံကောင်းရှိနေတဲ့အသင်းလို့ပြောလို့ရပါရီမော်ရိုကိုအသင်းဟာပိုတူဂီအသင်းနဲ့ရင်ဆိုင်ရမယ့်ပွဲအတွက်ဖိုတရီတူကစားခွက်နဲ့ပဲပွဲထွက်လာနိုင်ပါရီဂူတမားအနေနဲ့ကတော့စပိန်အသင်းကိုပန်နန်ဒီကောက်ကဲမှုတွေပြုလုပ်နိုင်ခဲ့တဲ့ဂူတမားဘူနိုနောက်တန်းမှာဟာကီမီအရာမီဘီနိုမဇရာအူဝီနဲ့ကွန်းလယ်မှာအူနာဟီအမရာဘတ်အမာလာနဲ့တိုက်စစ်မှာဇီယက်နက်စရီနဲ့ဘူဖယ်လိုနဲ့ပွဲထွက်လာနိုင်ပါရီပိုတူဂီအသင်းကတော့နီပြဆန်တိုးစ်အနေနဲ့ရိုနယ်ဒိုကိုအရင်ပြဆက်လက်ထားရှိပြီးကစားကွက်ကိုဖူတရီတူကစားကွက်နဲ့ပဲဂူတမားနီယာမာကော့ဖတာနောက်တန်းမှာဒါလော့ပေပေရူဘင်ဒီယက်စ်နဲ့ဂရေရူကွန်းလမဆိုရင်အော်တာဗီယိုဝီလျံကာဗေလိုနဲ့ဘတာဒိုဆေဗာတက်ဆူတက်ဆိုရင်တော့ဘရူနိုဂွန်ဆာလိုရာမို့စ်နဲ့ဖီလစ်တိုနဲ့ပဲပွဲထွက်လာနိုင်ပါရီပိုတူဂီအသင်းဟာရိုနယ်ဒိုသာမပါရင်ပိုကောင်းတဲ့အသင်းတစ်သင်းလို့ဆွစ်ဇာလန်ကိုနိုင်ပွဲရပြီးမှအားလုံးစီကားစကားသံတွေကိုလည်းကြားခဲ့ရပါတယ်အနေနဲ့ခါတတဖြစ်ပေမဲ့ဒါဟာအမှန်တရားတစ်ခုပဲဖြစ်ပါရီပိုတူဂီနီပြဆန်တိုးစ်ကလည်းအသင်းရဲ့ကစားသမားတွေဟာကစားကွက်ကိုချက်ချင်းမွေးကစားသွားနိုင်ဖို့ကအရေးကြီးတယ်လို့ဆိုထားပါရီဒီနေရာမှာရိုနယ်ဒိုရဲ့ခံကဏ္ဍကိုထပ်ပြောရလောက်အောင်မဆိုင်ဘူးလို့ဆိုချင်းဆိုနိုင်တယ်လို့ရိုနယ်ဒိုမပါတဲ့ပွဲစဉ်မှာပိုတူဂီကတပွဲတည်းတင်3-6ကိုယူနိုင်တယ်ဆိုတာကလည်းတိုက်ဆိုင်မှုတစ်ခုတော့မဟုတ်ခဲ့ပါဘူး။ဒါကြောင့်ရှစ်ပွဲစဉ်လေးမှာပေးကိုတွေခုမပြူခဲ့ရတဲ့မော်ရိုကိုအသင်းနဲ့ပိုတူဂီအသင်းရဲ့တိုက်စစ်ကိုတော့အကဲပုတ်ခတ်လိမ့်မယ်လို့ထင်မိပါရီ။ဒါကြောင့်ပိုတူဂီအသင်းကပဲမော်ရိုကိုအသင်းကိုအနိုင်ရရှိပြီးဆီမီဖိုင်နယ်အဆင့်ကိုတက်လှမ်းသွားမယ်လို့ပဲတုံ့တက်လိုက်ပါရီ။ကြည့်ရှုပေးခဲ့ကြတဲ့ပိတ်သက်တဲ့ချင်းစီတိုင်းကိုကျေးဇူးတင်ကြောင်းပြောကြားခြင်းကျွန်တော်တို့ရဲ့ ERA Times Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးသားဖို့တောင်းဆိုချင်ပါရီ။ကျေးဇူးတင်ပါရီ။